ပထမအနေနဲ့ထိုင်းမြန်မာအရေးဆွေးနွေးပွဲမှာထိုင်းနိုင်ငံရဲ့ဝင်ကြီးကအဖွင့်မိန့်ခွန်းပြောဖို့အတွက်ဂရုပေးထားပြီးမှတိတ်ခါမဲ့စွာစကလုံးကအယံအရှက်ဖို့တိတ်ကောင်းတယ်နော်တိတ်ခါမဲ့စွာပြက်ကွက်ခဲ့တာကြောင့်ဟာစကလုံးကလေအရှိုက်တက်တဲ့ကိုဖောင်းဆိုပြီးတော့မှပိတ်ကန်လိုက်တဲ့စကလုံးမျိုးကြီးဒါညာလို့တော့မရတဲ့စကလုံးမျိုးပေါ့နော်သူ့ဘက်လည်းညာလို့မရဘူးကိုယ့်ဘက်လည်းညာလို့မရဘူးအိနီနာချင်းကိုလည်းညာလို့မရတဲ့စကလုံးဖြစ်တဲ့တော့ကြောင့်တီးခံကြအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြင်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာညာလို့ရတဲ့အချိန်မှာညာမယ်နူးညံ့တဲ့အချိန်မှာနူးညံ့ရမယ်ပျော်ပြောင်းတဲ့အချိန်မှာပျော်ပြောင်းရမယ်တိမ်မွေးတဲ့အချိန်မှာတိမ်မွေးရမယ်ဒါပေမဲ့နေလားငါလားဖြစ်လာပြီးဟေးဆိုလို့ရှိရင်ကိုနိုင်ငံရေးအတွက်သူ့နိုင်ငံရေးအတွက်အကောလုံးရှင်ပြီးပြောလာရတဲ့အချိန်ကြရင်ညာရမလို့တဲ့အကွက်ကတော့ဖိဖိထိထိနဲ့မညာပဲနဲ့ပြောရရတဲ့စကလုံးအမျိုးသားတော့ကျွန်တော်တို့သုံးရလိမ့်မယ်အဲ့မှာကြည့်ပထမနေ့မှာတဲ့မြန်မာနဲ့ထိုင်းအရေးဆွေးနွေးပွဲမှာထိုင်းနိုင်ငံသားရေးဝင်ကြီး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 เนาะအဖွင့်မေကွန်းပြောဖို့အတွက်ဂတိပေးထားပြီးမှတိတ်ခါမဲ့သွားတယ်အဲ့ဒီစကလုံးကထိုင်းနိုင်ငံသားရေးဝင်ကြီးရဲ့တမိုင်းမှာရာဇဝင်တွင်သွားပြီလို့မှတ်လိုက်တော့အခုထိုင်းနိုင်ငံသားရေးဝင်ကြီးရဲ့လက်ထက်မှာအဲ့ဒီစကလုံးကရာဇဝင်တွင်သွားပြီတမိုင်းကျန်သွားပြီဘသူတွေလည်းမှတ်မလဲအကုန်လုံးမြန်မာနိုင်ငံသူမြန်မာနိုင်ငံသားမြန်မာနိုင်ငံကြီးလောကသားတွေဟလာဟိုနှစ်နိုင်ငံထိုင်းဘက်မှာလည်းနိုင်ငံကြီးအတိုင်းဝိုင်းရှိတယ်မြန်မာဘက်မှာလည်းနိုင်ငံကြီးအတိုင်းဝိုင်းရှိတယ်အဲ့ဒီနိုင်ငံကြီးအတိုင်းဝိုင်းတွေကအဲ့ဒီစကလုံးကိုမှတ်ထားမှာတည်လားဟာထိုင်းနိုင်ငံကြီးဝင်ကြီးဘယ်ပါတီကတက်ခဲ့တာလဲဒီပုဂ္ဂိုလ်ကဘယ်ရလဲကြီးစန်းအဖွင့်မေကွန်ပြောဖို့အတွက်ဂတိပေးထားပြီးမှဘာကြောင့်တိတ်ခါမဲ့ဆိုတာပြက်ကွက်ရတာဘာဖြစ်လို့တိတ်ခါမဲ့တာလဲသူတို့ကြွယ်ရမှာမဟုတ်တာလှုပ်ထားလို့ပေါ့ရှင်းရှင်းလေးပဲသူတို့ကွင်ရမှာမဟုတ်တာလှုပ်ထားလို့ပေါ့အကြမ်းမဲ့စစ်ကောင်စီမအားလားနဲ့မဟုတ်တာလှုပ်ထားလို့ပေါ့ဟုတ်တာလှုပ်လို့ရှင်ပြောင်ပြောင်တင်းတင်းပဲရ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 ဲနဲ့ရင်ကော့ခေါင်းမော်ပြီးသူတို့တွေဒီရှေ့ကိုထွက်လာရဲရမယ်သူတို့ဒီမဟုတ်တာလှုပ်ထားလို့ပေါ့မြောင်ရစီလူတွေကိစ္စတွေနော်တမတမတ်မကြတဲ့ကိစ္စတွေနိုင်ငံရေးဆိုတာကစီရေးနဲ့မတူဘူးတိလားနိုင်ငံရေးဆိုတာခင်ဗျားတို့စစ်တပ်ထဲမှာဆုံးဖြတ်ချက်ချလို့ရတယ်စီရေးဖြူဟာတိုင်းလာလို့မရဘူးစီရေးကိုစီရေးပြူဟာလာတယ်နိုင်ငံရေးကြတော့ပြည်သူလူထုနဲ့နီနီကက်ကက်နေပြီးနူးညံ့တိမ်မွေးပြီးတော့မှအသွင်ပြင်ကိုစောင့်ပြီးတော့မှပွင့်လင်းမြင်သာမှုရှိစွာအရာရာကိုချပြရဲတဲ့တတိရှိရတယ်အဲ့ဒါနိုင်ငံရေးပဲနော်စီရေးနဲ့နိုင်ငံရေးမတူဆိုတာအဲ့ဒါကိုပြောပြတာစီရေးမှပြတ်သားရမယ်စီရေးမှလှုပ်ဆောင်တာတွေကပြတ်သားရမယ်တီကြရမယ်တီချာရမယ်မှားယွင်းလို့တော့မရဘူးဒါပေမဲ့နိုင်ငံရေးမှာအဖို့အပိလေးတွေရှိတယ်ပြောချင်တာအဖို့အပိလေးကျွန်တော်တို့အနုပညာလောကနဲ့ပြောရမယ်ဆိုလို့ရှိရင်တော့ရောကတခြင်းအမျိုးသားတွေရှိတယ်လို့တခါတလေကြလို့ရှိရင်ဆိုလိုမျိုးစစ်လေးတွေရှိတယ်လူတွေရဲ့နှလုံးသားတွေကိုနူးညံ့ပျော်ပြောင်းအောင်ဆိုသွားတဲ့တခြင်းတွေရှိတယ်ဒီလိုပဲနိုင်ငံရေးကအဲ့လိုပဲနိုင်ငံအများနဲ့ဆက်ဆံရတဲ့အတိုင်းဝိုင်းဖြစ်တဲ့အတွက်ကြောင့်နူးညံ့တိမ်မွေးတဲ့စကလုံးလေးတွေအတုံးတုံးလေးတွေအများကြီးတောင်းရတယ်အကိုရဲ့နိုင်ငံအတွက်ကလည်းအဆင်ပြေမဲ့စကလုံးမျိုးသူ့နိုင်ငံအတွက်လည်းအဆင်ပြေမဲ့စကလုံးမျိုးလေးတွေအဲ့ဒါမျိုးလေးတွေရွေးပြီးတော့ရတယ်အဲ့လိုမျိုးအရေးပါတဲ့အစည်းအဝေးကဏ္ဍမျိုးမှာမှထိုင်းနိုင်ငံရဲ့ဝန်ကြီးကအဖွင့်မေကွန်းပြောဖို့အတွက်ဂတိပေးပြီးတော့မှပြတ်သွားတဲ့ဟာကတမိုင်းကြံခဲ့တယ်အဲ့ဒါပါလဲဆိုတိတ်ခါမဲ့စွာတဲ့သူကတိတ်ခါမဲ့တာတောင်းတောင်းမဲ့တာမဟုတ်ဘူးသူရဲ့ကုန်တိတ်ခါကဘာလို့ UN မှာရှိနေတဲ့လူမှုဘာလဲလူအခွင့်အရေးဆိုင်ရာအသင်းအဖွဲ့တွေကလည်းလာတယ်ကမ္ဘာနိုင်ငံအဖွဲ့အစည်းအသီးသီးကလည်းလာတယ်တော်တော်များများဒီအဲ့ဒီပွဲကိုလာပြီးတော့မှတက်ကြတာဆိုတော့လေအကိုလုံးကလာပြီးတော့မှတက်ကြတဲ့ပွဲကြီးမှာမှဒါမျိုးတိတ်ခါမဲ့ပြီးတော့မှလူကြီးတယောက်ဖြစ်ပြီးတော့မှလူကြီးလောက်ပြီးတော့မှထိုင်းနိုင်ငံကြီးဝင်ကြီးလောက်ပြီးတော့မှဒါမျိုးပေးတဲ့ဂရုတစ္ဆာကိုမတည်ဘူးအဲ့ဒီမှာဘာတစ်ချက်သွားသွားလဲဆိုတော့မြန်မာနိုင်ငံဘက်က NUG အစိုးရဘက်ကနိုင်ငံကြီးဝင်ကြီးကတော့တာဝါတာပေါ့ဘာပဲဖြစ်ဖြစ်ဟုတ်တယ်မလား
เนาะอุจอมอทนโนဆိုလို့ရှင်อุจอมอทนโนပြောတဲ့ဗီဒီယိုတွေအခုဆိုပြန်နဲ့နေတော့ပြီเนาะအစီဝိခမ်းမှာလူအများကြီးပဲလူအများကြီးပဲကြိတ်ကြိတ်တိုးเนาะဒီပွဲကိုလာရတာလူအများကြီးလာတာနိုင်ငံတကာကလာတာတကယ်ပညာရှင်တွေလာတာတကယ်အစဉ်တန်းရှိတဲ့လူတွေလာတာအဲ့ဒီပွဲอ่ะလေတော်တော်အစဉ်တန်းရှိတဲ့လူတွေလာတာအကုန်လုံးလာတာဒီမိုကရေစီအတိုင်းဝိုင်းအကုန်အကုန်တက်ရောက်တဲ့ပွဲအရန်ဘယ်လိုလဲထိုင်းမှာရှိနေတဲ့ဒီမိုကရေစီအင်အားစုအဖွဲ့တွေကလည်းအကုန်သွားတက်ကြတဲ့ပွဲဒိတ်ဒိတ်ကျဲပေါ့နော်ဦးကျော်မုံထွန်းကလည်းပြောလိုက်တဲ့စကားလုံးလေးအင်္ဂလိပ်လိုပြောတာတွေလည်းအရန်ကြိုက်တယ်နော်ကျွန်တော်တို့အရန်လေးစားသွားတယ်ဘာဖြစ်လို့ဆိုကိုရီရွေးချက်ထားတဲ့အစိုးရဒါမျိုးရင်ကော့ခေါင်းမော့ပြီးတော့မှပြောနိုင်တဲ့စကားလုံးတွေဟာဘက်ပေါင်းစုံတောင်ပန်ဖြတ်တဲ့အင်အားကြီးအရန်ကိုအစစ်မြင့်လုံးနဲ့လေဒီမှာဦးကျော်မိုးထွန်းကဘာလို့နားထောင်လဲများတင်းနေလဲတကက်စကရင်အကြီးကြီးမှာလာပြီးတော့မှပြောတာဦးကျော်မိုးထွန်းရဲ့ဒီဟိုစပီကကလေခန္ဓာထဲဝါပြီးတော့မှတင့်တယ်လိုက်တာဗျာတဲ့လားအဲ့ဒါမျိုးတော်တော်တင့်တယ်တာအကြမ်းမဲ့စစ်ကောင်စီတွေဘက်ကအဲ့ဒါမျိုးအခွင့်အရေးရဖို့နောင်ဘွားတီစိတ်မကူနဲ့တိလားနော်အဲ့တော့အဲ့ဒါလေးတွေကိုဒါကျွန်တော်တို့ကပြောပြချင်ပါတယ်အဲ့တော့ထိုင်းနိုင်ငံသားကြီးဝင်းကြီးဘက်ကနေပါမှာတိတ်ခါမဲဆိုတာနဲ့ပြက်ကွက်ခဲ့တယ်သူတို့တွေကအဓိကတော့ဗာလဲဆိုလို့ရှိရင်သူတို့နေဆက်ကြီးရမှာလှုပ်ရှားမဲ့အစီအစဉ်ကဟိုမျက်နှာဖုံးစုပြီးတော့မှလှုပ်ရှားကြမှာဗျာထိုင်းဘက်ကဟာကောမြန်မာဘက်ကမအားလာအုပ်စုကောမျက်နှာဖုံးစုပြီးလုံမဲ့ကိစ္စတွေကပေါ်သွားတယ်အဲ့ဒီကိစ္စတွေကပေါ်သွားတယ်ပေါ်သွားတယ်ဆိုတော့ရှက်ကြတာပေါ့ဟလာရှက်ကြတယ်မေးမာလီမေးကွန်းကနိုင်ငံတကာအသီးသီးရနိုင်ငံတကာအဖွဲ့အစည်းအသီးသီးရမေးမာလီအဲ့ဒီမေးမဲ့မေးကွန်းကိုသူတို့တွေဒီပြန်ဖြေနိုင်စွမ်းအားမရှိပါဘူးသိလားနိုင်ငံရေးလှုပ်ချင်ရလေနိုင်ငံတကာအဖွဲ့အစည်းအသီးသီးနဲ့စကားပြောနိုင်အောင်လေ့ကျင့်ရတယ်လို့နိုင်ငံတကာမှာလူပေါင်းဝင်အောင်လုပ်ရတယ်လို့သိလားလွှာကနဲ့လွှာကနဲ့ငါအမျိုးမျိုးလို့ယာလူပေးလိုက်ပါတယ်ဗိုလ်ချုပ်အဲ့လိုမျိုးနဲ့တက်လာလို့မရဘူးငါရဲ့အမျိုးမျိုးလို့ဒီနေရာပေးလိုက်မယ်ငါရဲ့အမျိုးမျိုးလို့ငါနဲ့တပည့်မျိုးလို့ငါရဲ့ပါတနာမျိုးလို့ဒီနေရာတွေကိုပေးလိုက်လို့တတ်လာတဲ့ကောင်နေမင်းတို့လူတော်တဲ့ကိုတိုးနိုင်ဖို့လုံးဝမရဘူးနော်နိုင်ငံတကာကိုရင်မောင်းတမ်းဖို့အတွက်ကနိုင်ငံတကာနဲ့မိတ်ဖက်ဖြစ်ရတယ်နိုင်ငံတကာနဲ့ဟိုဘယ်လိုပြောမလဲဆက်သွဲ့တိုက်ရတယ်နိုင်ငံတကာနဲ့အချိတ်ဆက်ရှိရတယ်နိုင်ငံတကာရဲ့သဘောတဘာဝကိုနားလည်ရတယ်ထိုင်းမှာလုပ်မယ်ဆိုလို့ရှိရင်ထိုင်းနိုင်ငံရဲ့အခြေခံသဘောတဘာဝတွေအကောလုံးနားလဲရတယ်အော်အခြေခံအစအဲ့လိုမျိုးနားလဲရပြီးတော့မှဟိုအဖုံးအဖို့အဖိအပိတ်လေးတွေအကောလုံးလှလှပပပြရတယ်အခုမင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့တရုတ်အစိုးရနဲ့ဒီထိုင်းဘက်ကအာဏာရှင်တွေနဲ့နေဆက်မှာခူးကြောင်ခိုးဝဲနဲ့စောချစ်သူကိစ္စကိုမဲဆောက်ဘက်ကိုရွှေ့တယ်မဲဆောက်ကနေပြောင်းမှာတရုတ်ပြည်ဘက်ကိုပို့နေရတဲ့ပုံစံမျိုးမင်းတို့လုပ်တယ်ဒီနေ့လည်းမင်းတို့ထပ်လုပ်လိမ့်မယ်လို့ဒါကျွန်တော်တို့သိရတယ်နော်ထပ်လုပ်လိမ့်မယ်လို့ဒါတို့သိရတယ်နော်အဲ့တော့ဟိုဒီကိစ္စတွေအားလုံးမင်းတို့ရဲ့မယူသားမှုတွေကိုသိမြင်သွားပြီလေနော်ပြီးတော့မင်းတို့လှုပ်တယ်ဆိုလို့ရှိရင်ပွင့်လင်းမြင်သာမှုရှိစွာခြားပြလေနော်ပွင့်လင်းမြင်သာမှုရှိစွာခြားပြအာဘာပြောလဲဆိုတော့သတင်းဌာနတွေကိုခေါ်သတင်းဌာနတွေကိုခေါ်နောက်အစိုးရတွေခေါ်အခုကမဟုတ်ဘူးမင်းတို့ကသတင်းယူခွင့်လည်းပိတ်ထားတယ်တပုတ်ရိုက်ခွင့်တွေလည်းမင်းတို့ပိတ်ထားတယ်မေးမြန်းစုံစမ်းခွင့်တွေကိုလည်းမင်းတို့အကုန်လုံးပိတ်ထားတယ်ဆိုတော့ကတရုတ်အစိုးရကောထိုင်းဘက်ကောမအားလာကောမင်းတို့ရဲ့ခြားရည်ထဲမှာမယူသားမှုတွေပါတယ်ဆိုတော့တွေ့ရတယ်။เนาะမယူသားကြဘူးလို့เนาะအဲ့တော့နိုင်ငံတော်လူကြီးတယောက်လုပ်မယ်ဆိုယူသားရတယ်ပွင့်လင်းရတယ်ရှင်းလင်းရတယ်တီးကြရတယ်ပြတ်သားရတယ်။เนาะပြင်မင်းတို့ကအကုန်လုံးဖုန်းတွေအကုန်လုံးလိုက်ပိတ်ထားတာ။အဲ့ဒါတွေကသဘောတဘာဝမကြောက်ဘူး။လွတ်တော်ဒုရယဥက္ကဋ္ဌနိုင်ပတိဖတ်ကတော့တက်ရောက်ပါတယ်။เนาะလွတ်တော်ဒုရယဥက္ကဋ္ဌနိုင်ပတိဖတ်ကတော့တက်ရောက်ပြီးတော့မှမိကွန်းပြောခဲ့ပါတယ်အဲ့တော့ဒီပုံစံအတိုင်းဆိုလို့ရှိရင်ဂရီပေးထားတဲ့အတိုင်းထိုင်းဘက်ကကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးဆောင်ဝေဟာလည်းအကြောင်းအမျိုးမျိုးကြောင့်ပြပြီးတော့မှမလာနိုင်ဘဲနဲ့အနေထားကိုရွေးมาပဲလာမှာမဟုတ်ဘူးဒီကောင်นี่လေเนาะဒီဆွေးနွေးပွဲကိုထိုင်းမြန်မာအရေးဆွေးနွေးပွဲကိုเนาะဟိုဒါကျွန်တော်ကဒီလိုပဲသုံးသပ်မယ်လीเนาะဒီပုံစံအတိုင်းဆိုလို့ရှိရင်ထိုင်းကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးဆောင်ဝေဟာလည်းအကြောင်းအမျိုးမျိုးပြပြီးတော့မှမလာပဲနေမှာဖြစ်ပါတယ်အကြောင်းအမျိုးမျိုးပြမှာပဲရတော့မှာလीเนาะသူပဲလက်ဟိုဟိုဖုံးလို့မရပြီးလို့မရနေပေါ်ကုန်ပြီဟိုเนา
မြန်မာနိုင်ငံဘက်ကမဟာလာကြောင့်စစ်ပြီးလာတဲ့သူတွေကိုမဟာလာနဲ့ပေါင်းပြီးတော့မှလူမှုကယ်ဆယ်ရေးလုပ်မယ်ဆိုတဲ့ကွာလွဲနေတယ်ဟာမြန်မာနိုင်ငံမှာမဟာလာရဲ့တိုက်လင်းရင်နေဘုံတန်နေစစ်မှတ်တန်နေကိုခံစားရလို့ပြေးလာပါတယ်ဆိုနေမှထိုင်းဘက်ကိုပြေးလာပါတယ်ဆိုနေမှအဲ့ဒါကိုမဟာလာနဲ့ပေါင်းပြီးတော့မှလူမှုကယ်ဆယ်ရေးလုပ်မယ်ဆိုတဲ့ကွာအဲ့မှာတွေကလွဲနေပြီနော်โอเคอันนิวတို့ KNU တို့ DKPA တို့နေဆက်မှာရှိနေတဲ့တိုင်းသားကာကွယ်တပ်ရင်းတွေ KNLA တို့နောက်ပြီးတော့ KDLA တို့တခြားအဖွဲ့အစည်းတွေရှိပါတယ်เนาะ DKPA တို့အဲ့ဒီအဖွဲ့အစည်းတွေ ਨੇ ဆိုလို့ရှင်တော့မဆိုးပါဘူးเนาะအခုကမဟုတ်ဘူးမအားလားနဲ့ပေါင်းပြီးလုံးမယ်ဆိုကြတော့နည်းနည်းလေးတော့လွယ်နေတယ်ဟာတာတွေလာလုံးတယ်မျိုးဆက်သစ်တွေအားလုံးကအကုန်လုံးလှန်နိုင်တယ်เนาะလန့်နိုင်တယ်အဲ့တော့ဟိုမဟာလာဘက်ကလည်းညှိထားတဲ့အစီအစဉ်တွေလည်းပြတ်ကုန်ပြီပေါ့နော်ဒီဘက်ကလည်းညှိထားတဲ့အစီအစဉ်တွေကလည်းကမောက်ကမနေဖြစ်ကုန်တော့နောက်ဆုံးကြတော့သူတို့တွေကစောချစ်သူရဲ့ရွှေကုတ်ကိုနဲ့ KK ဘက်မှတရုတ်ကိုရကြောက်ကိုမြောက်ရီဘက်ကိုသူတို့ခေါ်လာပြီးတော့မှကားကြီးတွေနဲ့မြန်မြန်ခေါ်ပြီးတော့မှတရုတ်ဘက်ကိုလင်း6စီးနဲ့အမြန်ပို့လိုက်ရတယ်အမြန်ပို့လိုက်ရတယ်လှုပ်ဝက်နဲ့ပို့တာပေါ့လှုပ်ဝက်နဲ့ပို့တော့ညာလည်းပဲတရင်ကအခုအားလုံးတိုင်းပြည်တည်သွားပါပြီလို့ဖုံးလို့မရဖီးလို့မရပေါ်ရပဲဟဟလာသတင်းနာနာတွေကိုဘလိုပဲပိတ်ပိတ်သတင်းထောက်တွေကိုဘလိုပဲသတင်းယူခွင့်ပိတ်ပိတ်တပ်ပုံနဲ့ဗီဒီယိုရိုက်ခွင့်တွေကိုဘလိုပဲပိတ်ပိတ်မီးမျက်နှာတွေစုံစမ်းခွင့်တွေကိုဘလိုပဲပိတ်ပိတ်ဒီအချက်လက်တွေအားလုံးကမဲဆောက်လင်ခွင့်မှာအကောလုံးမှတ်တမ်းရှိပါတယ်မဲဆောက်လင်ခွင့်ရဲ့ CCTV မှာအကောလုံးညာလို့မရဘူးလीเนาะ